ီကားလေးကတော့ဟိုစတေးနဲ့ပထမဆုံးရိုက်တဲ့ကားပါပဲဝိညာဉ်ကကျူးစတဲ့ကားလေးပါဒီကားမှာကျွန်တော်ကအကြောင်းသားပေါ့နော်ဒီတက်ကူအကြောင်းသားပါတင်စားနဲ့တွေ့ရတင်စားနဲ့တွေ့ရအချိန်မှာရွှေမုံရည်ဒီလည်းပါလာတာပေါ့အဲ့ဒီအချိန်တင်စားတငယ်ရွှေမုံရည်ဒီပေါ့သုံးပွင့်စားတယ်စစ်စနာလေးပါဖိုက်ပါမှာငါခစ်စီကိုရေးတဲ့စာအုပ်မင်းကခင်ဖို့မလို့ဘာလို့ပြန်ရေးတာလဲဒီမှာခင်မဟုတ်ပါဘူးစာအုပ်ပြောလိုက်ရှင်မပြောဘူးဆိုတော့မင်းမရိုးသားဘူးဟုတ်တယ်ကျမမရိုးသားဘူးဖိုက်တော့ဒီရဲ့ character ကအဲ့လိုသူကမလိုချင်တာတစ်ခုမရရအောင်ဒီတဲ့ character ကိုပြထားတာနေ့ရက်နေ့အချစ်တွေလေငါရချင်လိုက်တော့အချစ်ဆိုတာသူအလိုလိုရင်ထဲကနေဖြစ်ပေါ်လာတဲ့ခံစားချက်အဲ့ဒီအသုံးမဆိုင်ချစ်စလန်လေးကြိုက်တဲ့တွေ့သက်တွေကြိုက်ကြလိမ့်မယ်လို့ပြောယူပါတယ်ငါရဲ့အချိန်မှာဘယ်နည်းနဲ့မှမဖြစ်လာဘူး။အဲ့တော့မိတီကြီးကစပြီးတော့ငါသားနဲ့ဆက်သွယ်ဖြတ်ပါ။ကျမကိုခေါ်တဲ့ကိစ္စဒီစကားတွေပြောပို့လိုက်။ဟုတ်တယ်။မင်းသိအောင်တမင်ခေါ်ပြောတာ။မင်းကငါသားနဲ့အကျင့်စရိုက်ကောအကြိုက်ကောဘာတခုမှမတူဘူး။အဲ့တော့မင်းတို့နည်းအောင်လက်ထပ်ဖို့ဆိုရလဲဘယ်နည်းနဲ့မှမဖြစ်လာဘူး။အစိုးဆုံးကမင်းကငါရဲ့အချိန်မှာဘယ်နည်းနဲ့မှမဖြစ်ထိုက်။ဘာပြောလိုက်တဲ့ကျမအန်ဒီချမမဖြစ်ထိုက်ဘူးဟာလားဒီမှာကျမကလေအန်ဒီနဲ့တောင်ရှင်းပေါင်းတန်းနိုင်တဲ့မိန်းမတယောက်ပါအဲ့ဒါတွေငါမသိချင်ငါပြောချင်တာမိဒီနီးကဆက်ပြီးငါသားနဲ့ဆက်သွက်ဖြစ်အကြောင်းပြချက်မမေရရမရှိဘဲနဲ့အန်ဒီကျမအခုလိုစကားပြောတာဟိတ်တရားထုံလို့နဲ့အန်ဒီအန်ဒီနဲ့ကျမအခုတွေ့ရအပါဝင်ဆိုနှစ်ကြိမ်ပဲဒါနဲ့များကျမကိုငင်းတယ်ဆိုတော့တော်တော်ယူစိုးလို့နဲ့အဲ့ဒီတားနဲ့ကျမအဆက်အသွယ်ဖြစ်ဖို့ကဘာပြဿနာမှမရှိ။ဒါပေမဲ့အဲ့ဒီတော့အဲ့ဒီအရင်မေးကြည့်လိုက်အောင်။ကျမကိုပြန်နိုင်ရည်လား။ကို့သားကိုပိုနိုင်အောင်ထိန်းနိုင်မယ်ဆိုရင်အန်တီနဲ့ကျမဒီအချိန်တွေ့ရနောက်ဆုံးအချိန်ဖြစ်ပါစေ။ကျမစွတ်တောင်းပါမယ်။ဟေး။မင်းတခုတော့မှတ်သွားလိုက်ပါ။လူတယောက်ငွေဘလောက်ပဲချမ်းသာချမ်းသာ။စစ်တန်းဆိုတာ။စကားပြောတဲ့ပုံမှာပဲမူတည်တယ်ကွာ။မင်းငါသားကိုရှာဖို့ဘတော်မှမမြော်လဲနဲ့ဟယ်ဟောရှင်းမင်းနဲ့ကျမတို့ရေမင်းလုံးမိမမျိုးနဲ့ငါသားနဲ့ဘတော်မှမရစေရအောင်မင်းတို့ဘာတွေပြောကြရလဲ။ကျွန်မရဲ့ကြော့ဘာတွေပြောလိုက်လဲ။ရှစ်တားကြီးသိပြီသားမလား။ရှစ်မင်းကျမတော့မတူဘူးဆိုတာ။ဩမောင်တကယ်ဘာမှမသိပါဘူး။မောင်တို့လက်ထက်ကြမယ်နော်။ကလေးကလားတွေသာလုံနေနေ။ရှစ်မင်းအရောက်တရားလုံနေ။ဒါကျမတက်တမဲ့ဓာတ်ဖြုတ်တာပဲ။နေစမ်းပါအောင်။ရှစ်မင်းကျမတဘောမတူဘူးလို့ပြောရအောင်။ကျမဘာတွေမှနှိမ့်ကြနေလို့လဲဟမ်။မမေကသာမောင်တောင်းမှပါလေကွာ။မမေကိုခွေးမိယူပါနဲ့။မောင်တို့လက်ထက်ကြမယ်လေ။ကြော့မရဘူးမလား။မောင်တို့ခုချက်ချင်းတော်ပြီလက်ထက်မလား။ရှစ်အသိပဲမရှိုက်လာပြီလုံမနေနဲ့နော်။ကျမတို့မကြိုဆိုတဲ့မိန်းမောင်ရောက်မှလုံးဝမတော်နိုင်ဘူး။ရှင်နဲ့ကျမလည်းလက်ထပ်ဘလုံးဝမဖြစ်နိုင်တော့ဘူး။အတိတ်ပဲမရှိတာပဲကြော်ရဲ။မင်းမင်းကမောင်နဲ့ပတ်သက်လို့ရှင် sensitive ဖြစ်တယ်ဆိုတာလေကြော်အစကတည်းကပြောပြီးသားပဲ။ဟာ။သူ့တောက်သူ့တက်တက်လို့ဖြစ်တာနဲ့ပဲသူမျိုးစော်ကားစရာလား။ဒီမှာကြော်နဲ့လာဆိုတဲ့မိန်းမကလေဘယ်သားရှင်မဆိုလာပါလာပါဖြစ်နေတဲ့အနေထားမှာရှင်ပြကျမပေါ့အရောက်ပေါင်းရှင်နဲ့ကျမဆက်လာပြီးပြီ။တိတ်ညစ်ပါလေကြော်ရဲ။မောင်ကကြော်နဲ့လက်ထပ်ဖို့အာရုံစိုက်ထားတာ။အရေးကြီးဆုံးကမောင်တို့နှစ်ယောက်ပဲမဟုတ်ဘူး။တော်တော့ရှင်ဘာမှစက်မပြော။ကျမအရင်ကစိတ်ဆိုးရင်သိလား။ဒီမှာကျမအခုဒီလိုလာရဆိုလဲရှင်နဲ့ကျမတာယာဖို့တော့မဟုတ်ဘူးနော်။ရှင်မေကျမဘလောက်ဒီဖောင်းလဲဆိုတော့ရှင်ပြီးတော့ကျမလာပြီးပြောပြတာ။ရှင်မေပြီးအောင်ကပြောလိုက်အောင်။ကြော်နန်းနာဆိုတဲ့မိန်းမသူမိတ်ဆက်ပေးတဲ့လူတိုင်းကိုပြောပြနေမှာမိန်းမမဟုတ်ဘူး။ရှင်ယူမဲ့မိန်းမဘလို့အရင်ချင်းနေနဲ့ပြင်းနေပြီးထက်မြက်နေလဲဆိုတာရှင်မေတိအောင်ကပြောလိုက်အောင်။သွား။ဟဲ့ကြော်ရဲ့ဆက်ရှော့။ကြော်သွားပြော
ောင်းတယ်လေသွာဘာလုပ်နေလဲသွာသွားပြောင်းလိုက်ရှင်းမေမင်းရောမင်းမင်းဖုန်းဆက်နေတာဘာဖြစ်လို့ဖုန်းပိတ်ထားတာလဲမင်းကျော်နန်းနာနဲ့သွားတွေ့နေမှာကျော်နန်းနာနဲ့သဘောမတူဘူးလို့ပြောပြီးသွားပြီနော်မင်းကျော်ဘာလို့သဘောမတူဘူးလို့သွားပြောတာသားတို့ဘယ်လောက်ချစ်တယ်ဆိုတော့မင်းမင်းလည်းသိရလားနေသားတောင်းမှာပါလေခင်ဗျာသူ့ကိုသားနဲ့သဘောမင်းမင်းစကားတစ်ခုနဲ့ခါချက်မပြောဘူးမင်းရောမင်းမင်းနဲ့လုံးဝသဘောမတူဘူးမင်းတို့နောက်ထပ်ထပ်တွေ့ကြအကြောင်းရှိဘာဖြစ်လို့လဲမင်းကကျော်ကထက်မြက်တယ်မင်းအဆဆရရပြည့်စုံမင်းဘာလို့ညင်းနေရလဲမင်းမကြောက်မကြိုက်တဲ့ချက်ဘာများရှိလို့မင်းကအဲ့လောက်ထိထမ်းမို့ထားနိုင်တယ်မင်းမမင်းချွေးမမတော်နိုင်ဘူးတာသူ့မှာဘာဆွေမျိုးသားချင်းကြောက်ရတော့ကမရှိပဲနဲ့ဘာဖြစ်လို့ချမ်းသာလာတာလဲဟမ်မင်းသူ့နဲ့လက်ထက်တော့မင်းစိတ်ချမ်းသာမယ်လို့မင်းထင်နေလားတားရေမမီးစကားကိုနားထောင်စမ်းမတားလေမမီးမကြိုက်တာဘယ်တော့မှမလုပ်ဘူးလို့လဲအခုငါတားရဲ့အိမ်တော်ကြီးကိုမမေရဲ့စီစဉ်ပြရစီတားရေနော်မမေစကားအောင်နားထောင်ပါနော်မရဘူးတားကြော့အောင်မရလို့ရှင်တားတည်သွားလိုက်မယ်တောက်ကြုံတဲ့သဘောတူတယ်တောက်ချစ်တယ်ဆိုလို့ရှင်ကြုံတဲ့သဘောတူတယ်အဲ့ဒီမိမနဲ့မင်းပတ်သက်နေသေးတော့မင်းရောမမေစိတ်ဆိုးနေရအောင်ပါပဲမင်းရောမမေအဲ့ဒီမိမနဲ့လုံးဝသဘောမတူနိုင်ဘူးတော်မှမာရကြော်ရဲ့စိတ်မဆိုးပါနဲ့ဘုံဘောင်းလို့လက်ထကြအောင်လေနော်ရှင်းပါရပြောနေတာဒါကျမကုံပြီဆိုလဲရှင်တတိထားအောင်ကျမတိတ်ခါလာချနေရှင်ပြန်တော့ကြော်ကြော်ရဲ့စိတ်မဆိုးပါနဲ့ကွာဘောင်းလို့နဲ့အရေးကြီးဆုံးပဲမဟုတ်ဘူးရှင်ပါရလာပြောနေတာရှင်ပြန်တော့လို့ပြောနေတယ်ကြော်ရဲ့စိတ်မဆိုးပါနဲ့မတော်မှမာရကွာဘောင်းလို့လက်ထဖို့ကိစ္စပဲဆွေးနွေးကြပါမယ်နော်လက်ထဖို့ကိစ္စဟာမတဘောမတူတော့ကျမတော့ဘာလို့လက်ထပ်ပါလဲဟမ်ကျမတော့မကြိုးဆိုတဲ့အတိုင်းဝိုင်းကိုကျမကစွတ်တိုးဝင်နေအောင်ရှင်ကျမကအယူမျှထိနေတာကြော်ရဲ့မမေကမကြိုးဆိုတာမဟုတ်ပါဘူးစိတ်ကိုယ်လုံးနေတာပါမောင်တေချာရှင်းပြလိုက်လို့ရှင်လက်ခံသွားပြီကျော်ကမောင်ဘက်မှာရှိနေလို့ပဲလို့မမေနားလည်းလက်ခံတော့လို့မောင်ကြိုးစားပါလိမ့်နော်နေမောင်းနေပါရှင်းမေကကျမနဲ့ပတ်သက်ပြီးတော့နားမလဲတဘောမပေါအောင်ကျမကကျွန်ရှင်းမေကိုဘာလဲနားမလဲလို့ပြောပါအောင်ဟမ်မော်လေးကွာမမေကကြော်နှမ်းမောင်လေးကိုသဘောမတူဘူးဆိုတာတော့မိဘအတိုင်းဝိုင်းကြောင့်မျိုးကြော်စကားတွေ့တယ်လေတွေ့ကြချာမသိရတယ်မမေကအခုဖြစ်နေတာပေါ့ဖြစ်တယ်ရှေ့မေကကျမစကားလဲကြောင်ပြောလိုက်တာကြောင့်သဘောမတူဘူးဟာလားဒီမှာထုတ်ခဲ့ဘာဆိုလို့ရှင်းတော့ပုံစံကောဒီမှာအခုလိုအလုပ်ကြီးစူးစမ်းပြီးအောင်မြင်ခဲ့ရယောက်ျားရင်းရောက်မှကောင်းနေလို့မဟုတ်ဘူးနော်ရှေ့ကိုယူလို့ကျမအကြောင်းအားလုံးပြောပြရမှာဒီမှာလူတိုင်းအဖို့ဆိုင်နေတယ်ပေါ့လေ။အရှင်အားလုံးပြောပြ။အဲ့လိုမဟုတ်ပါဘူးကြော်ရဲ့။လက်ထပ်ဖို့ဆိုတာတယောက်ကြောင်းတယောက်ကိုစလဲစုံပြီးလို့ရတယ်လေ။မင်းမင်းကလည်းသိချင်ပြီးထားရုံပါ။အဲ့ဒါမှလည်းမင်းမင်းကခွင့်ပြုပြီးတော့ဘောင်းလုံးတယောက်လက်ထပ်လို့ရမှာပေါ့။ဒီမှာလူကြီးကြောင်အဲ့လိုဆက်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 သိချင်နေလို့ရှင်တော့ရှင်ကကျွန်မလက်မထပ်ရဘူး။ကျွန်မဒေါ်ရရဲ့ထပ်ပြီးတော့ရှင်မင်းပြလိုက်တော့တော့။ကြော်ရဲ့စိတ်ဆိုးပြန်ပြီကွာ။မောင်းတောင်းမှာလေ။မောင်းဆိုလိုတာရှင်ကပြန်လို့ပြောနေရတယ်။တော့ကြော်ပြတ်တော့မဖြစ်ကြပါနဲ့ဟဲ့။အော်ကိုကျုပ်ကလည်းကြားရရပဲတောင်းမှာပါလေ။ဒီမှာလည်းရုံးဝင်တိုင်းနေရှိနေတယ်လေ။သူလည်းစိတ်ဆိုးနေဆိုတော့ကိုပြန်လိုက်တာပဲတောင်းမှာ
ใจตื่นเต้นอยู่ยาแต่จอเนี่ยมองหน้าไม่ได้สักหน่อยตอนคุณจอทอดตัวสิဖြစ်လိုက်မင်းရဲ့ကိုကျူးကိကိုတကယ်တော့ဖြစ်နိုင်ရောငါတော့ငါ့ကိုကျူးဆိုတဲ့မိသားစုကယောက်ျားပဲမလို့ကျင်တယ်အဲ့အတိတ်ကမင်းဒီเจ้าနဲ့မင်းနဲ့မဆွေးနွေးကြင်သေးရောကဲမင်းအဲ့တော့မင်းတောက်ဖုံးပြန်ပြီပါဘာခလေးမဟုတ်တော့မင်းကတောက်နည်းနည်းတော့လွတ်လပ်ခွင့်ပေးပါမမေလုံနေအားလားမင်းအတွက်ကြည့်မင်းမမေကိုမစော်ကားနဲ့မင်းတောက်စိတ်ချမ်းသာအောင်ထားကြည့်နေဆိုလို့တားနဲ့ကြုံနေဘာဖြစ်လို့သဘောမတူပါလဲကျောကတားလို့နဲ့ဂုံတူအဆင့်နဲ့တူတဲ့မင်းကလေးတရားသူ့မှာဘာပြစ်မှမရှိဘူးမင်းတမင်တကာသဘောမတူတာမင်းကပြက်ခဲရလုံနေတာမင်းမမေကိုဘယ်လိုလဲတားနဲ့ပြန်ပြောနေရဟမ်မင်းရဲ့ကြော်နံနာကိုမမေဘလို့သဘောတူပေးရမလဲအဲ့ဒီမင်းကလေးရတယ်မင်းကိုတက်ပြီးတော့လွှမ်းမုံလွန်အောင်ကြည့်မင်းရဲ့အိမ်တော်ရဲ့မမေဘလို့နီးနဲ့မှအတိတ်ဆောင်မခံနိုင်ဘူးတားရဲ့အိမ်တော်ဘက်ကရိုးကောင်းရိုးကောင်းပဲဖြစ်ရမယ်တားအဲ့ဆွေမျိုးတွေနဲ့ရှူမှာမဟုတ်ဘူးကြော့တော့အရှမ်းချစ်တယ်ကြော့မမရရင်တားတိတ်သွားမှာလားမင်းအလိုလိုက်လို့မိုက်မစော်သားနဲ့အဲ့ဒီမိန်းမနဲ့မင်းကိုလုံးဝသဘောမတူဘူးငါ့ကိုစိတ်ဆောင်လာမလုပ်နဲ့အဲ့တော့တော်ဖုံးပြန်ပြီပေါ့မင်းဖုံးမနှမ်းမှာပဲပြန်ရမင်းအခုလိုမျိုးဖြစ်နေအဲ့ဒီမိမကိုပို့ပြီးတော့စိတ်ဆိုးလေလေပဲဖြစ်နေမှာဟာမောင်ဖုံးလေးအများကြီးဆက်ထားတာပဲတကယ်ပဲစိတ်ညစ်ပါတယ်ဘာတွေလဲကျော်ခုလိုစိတ်ဝင်နေတဲ့အတွက်မောင်ကျေးဇူးတင်ပါတယ်အဲ့တော့မောင်လက်ထက်ကြရအောင်နော်တော်လိုက်တော့မောင်ဘာမှထူးလာတဲ့ကိစ္စတော့မောင်ထပ်မပြောနဲ့တော့ကျော်မောင်တကယ်ခုလိုမလားကွာမောင်လက်ထက်ကြရအောင်ဖြစ်နိုင်ဘူးရပါတယ်ကျော်ရေကျော်မလက်မထနိုင်ရင်လေမောင်ထားခဲ့လိုက်ပါတော့ကမ္ဘာအချစ်တည်ပေးတဲ့လူကအလျှော့ပေးရပြီးတော့အချစ်ခံရတဲ့သူကခြေခွင်းရတာတဘာဝပဲလေရတယ်ကျော်မောင်ဘာသာမောင်ကြိုကြိုကန်ကန်တေးသေးကြည်ကြည်မောင်ထားခဲ့လိုက်တော့မောင်လင်းလွင်းနေတော့ပြီးရလေတဘောကိုယ့်ကိုလွှဲချင်စီလွှဲလိုက်တော့အာဟေးလက်မကြည့်နဲ့နော်လက်မထက်ဘူးဆိုတာသိကြရဲ့ထားခဲ့လိုက်တော့အာနားလိုက်တာအာမောင်မောင်ဘာလို့ဝါလေးလဲလာလာလာဆေးခါသွားမယ်လားထထထလက်ထမယ်ဆိုမှသွားမယ်မောင်ရဲ့ဆေးခါရင်သွားအောင်လားထသွားမလားမရဘူးလက်ထမယ်ဆိုမှသွားကြရှင်ရလေးရှင်ကိုချစ်တဲ့စိတ်နဲ့ရှင်မင်းရဲ့အစီအပြောကျွန်မအကောင်းဆုံးစူးစမ်းပြီးနေပေးမယ်နော်အဲ့ဒါလက်ထပ်မပြောဘူးလက်ထပ်လက်ထပ်
တကယ်ပြောတာနော်ငယ်ပါဆိုလာလာထားဆေးခါတော့မသေးကြတယ်နော်သေကြတယ်ခါလာကြော်ပြပြတာနော်မောင်မောင်ရဲ့ကလေးကတည်းကကြတာပဲလာတော့ကြည့်ရအောင်ကြားလိုက်ပါအောက်ဝင်တယ်လို့ထင်တယ်နော်တောက်ကြီးရဒီတက်ကြွနေတယ်လို့ပဲဒါရင်းပြောကြရှိတယ်ဟောတာမမင်းနဲ့ထမင်းလက်ဆက်စားကြည့်ပါဟာအစားထွေထူးမရှိဘောအဲထမင်းစားရင်လည်းပြောကြတော့နေနော်ဟုတ်ပါပြီရှင်ဟုတ်ပါပြီဟုတ်ပါပြောပါအောင်တားရဲ့တားပြောတာကိုငွေလက်ခံပေးရမယ်နော်တားဘာဖြစ်စီမှာလဲလွယ်ပြောလေဟာတားမင်းမင်းနဲ့ကြုံနေတော့ထပ်ပြီးတော့တွေ့ပြီးချင်းလေအဲ့တော့ငွေလက်ခံပေးမှာနော်မင်းရဲ့သဘောထားကိုတားကိုပြပြပေးမယ်သူ့ကိုလည်းပြပြပေးမယ်တွေ့ကြမှာတော့ตาโดดเฉยๆแล้วก็งี้จีบีบ่ตาจ่อบลาจิเลยซะเมเมเลยตีเลยล่ะไอ้หนูยะดิแต่ก็ไม่งี้มาดิเนาะเมเมตะบอไม่ถูกอยู่ตาก็เจอทานี่ล่ะดิเมเมก็แทบไม่เปลืองเลยตาไอ้เมเมตะเมอเมียนซ้องนี่ล่ะจ่อแล้วเมเมเนี่ยสกาเปลืองจริงดิเมตาก็จิเลยซะกูตาฉิแต่เมกเลยอแกนส์ลงเนี่ยตาบลูก็ไม่เปลืองได้หรอกนี่ล่ะจ่อแล้วเมเมเนี่ยอสินไปจริงโหเปลี่ยนพี่ตุ่ยอ่ะลักษณะไม่รู้งี้เลยอ่ะดิเมเมမင်းမင်းရဲ့ချွေးမတေချာဘောဖြစ်လာမယ်မင်းကလေးတယောက်မင်းမင်းတက်ခိုင်နေမယ်စားနားလေပြလိုက်တာပိုမကောင်းဘူးလားမင်းရတတ်တယ်မင်းမင်းပြောသမျှအမှန်မင်းမင်းစကားကအတူဖြစ်ခဲ့တာအခုကြမှာမင်းမင်းကိုပြန်ပြီးပြန်ပြောနေတာမင်းမင်းစိတ်မကောင်းတာမင်းကဘာပြန်ခံပြောနေရလဲမဟုတ်ပါဘူးตาพี่ชินเนี่ยสันน่ะถ่ายยกไปกูต้องสู่ล่ะเอ้ยเจ้าแน่นะสรแล้วเมนคลีมันมีสะเมนคลีอ่ะตัวไม่ตื่นตาอะตู้หลุๆผิดล่ะล่ะเว้ยทําไมเมยอูตาด้วยตู้ลักษณะไปบ่เนาะเมยลักษณะขันรู้สิตาบลูมาอเส้นไม่ปี่ไหนรู้บ่เมยเนาะลักษณะไปบ่เนาะน้องหลุเมยเนาะตาอูดีรอบที่ห่มโหมท่าได้เมยงาเนี่ยบลูมาอเส้นปี่ล่ะบ่เข้าเจ้าแน่นะเนี่ยตื่นบ่ငါဘက်ကထက်နေနေတာငါနဲ့ပူပြီးဝေးတော့မယ်မင်းတက်ခံပြီပါနော်ကောင်းပြီသူ့အိမ်ထမင်းစားပြီအမေတကယ်ကဝမ်းသာလိုက်တော့ဒီကကြော်တိလို့ရှိရင်ဝမ်းသာပါမမေကိုသားအရင်ကြည့်လို့ပါနော်တာအရင်ဝမ်းသာလေကဲပါသားရင်ထမင်းစားလိုက်ရအမေတို့ထမင်းစားဝမ်းရလေဒါအရင်နေနေကြည့်แม่นะเนี่ยจ่อแน่ตื่นเลยค่ะเนี่ยทําไมซ้ายให้ตาเนี่ยไม่ได้นะสภาพด้วยอ่ะเนาะจ่อมันน่ะใบเอาออกตัวมาสิแล้วเปลี่ยนจ้ามาเลยปิสิดูได้เลยอ๋อทีนี้ลุกป่ะล่ะจ่อมองล่ะขอไล่หน่อยดิเนาะมันน่ะใบตื่นแล้วปูอึนไปมั้ยแท้หึหุล่ะมาจ่อญาติใบปูพี่อึนไปมั้ยทีนี้ปิ๊ดเมเมียญาติใบมาเอาออกก็เปลี่ยนแล้วปูพี่เอซีเลยดิอ่ะจังมองญาติใบซีซั่นไล่ตาညနေပိုင်းတင်တာတစ်ခုစားစရာရှိရဲ့အဲ့ဒါကြောင့်မနက်ပိုင်းတို့ရပိုးအဆင်ပြေမယ်လို့ပြောတာဖြစ်တယ်မလားဖြစ်ပါတယ်ဟိုအဲ့ဆိုရင်မမေကိုမနက်ပိုင်းလို့ပဲပြန်ပြီးပြောလိုက်မယ်နော်ဟင်ဟောအရန်ဝမ်းသာတာပဲကွာမမေကသဘောတူမှာပါဟောကြော့ဘယ်လောက်ထိကြွေရဲဆိုတော့မမေကိုပြောပြတာဒီကဘာပြဿနာမှမရှိတော့ဘူးမောင်နဲ့ကြော်နဲ့မင်္ဂလာဝေးအတွက်ဖိတ်စာရိုက်မယ်ဟိုတယ်စီစဉ်မယ်အရာအားလုံးဟာကြော်တို့โอเคอารมณ์จ๊อกใส่เตียจะผิดอ่ะมาเนาะ
ထပ်ပြီးပါလို့ရှိရင်လည်းကျွန်တော်အင်္ဂလိပ်ကိစ္စတွေပါတယ်ဘာမှတောင်းချင်တာမဟုတ်ဘူးနော်ပြီးရင်အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့နိုင်ငံခြားသွားရင်ကြောက်နားတယ်ပြည်ရမှာနော်အဲ့ဒါမောင်မမီဆီအောင်ပြပြလာကိုနားလည်ပါတယ်ကွာကြော့လက်ထက်တယ်ဆိုတာကြော့ရဲ့ထူးချွန်တဲ့အတောင်းကိုပြချိုးနေတယ်ကြော့အိမ်ကိစ္စမနိုင်ဘူးဆိုရင်ကြီးနူခေါ်လာလိုက်မယ်လေပြီးတော့ကြော့ခီးထွက်တယ်ဆိုလို့ရှိရင်လည်းကိုကကြည့်ကြည့်ပြီးလို့လိုက်ပြီးဦးပြီးရပါလေယူပြီးသွားတဲ့ချိန်ကြတော့မှပြဿနာကြီးကျွန်မဖြစ်ချင်ဘူးနော်မောင်နာမှာတစ်ချိန်လုံးနေပြီးမောင်ဝေရဝတ်စားတွေကိုလိုက်လုပေးနိုင်မှာပြီးမှကြော့ဖြစ်မလာဘူးရပါတယ်ဆိုကွာတကယ်ဖီးရဲ့လူတော်ကတော့ကိုချစ်တဲ့လူတစ်ချိန်လုံးနားမှာရှိပေးစရာမလိုကိုယ်တော့အသက်ရှင်ဖို့အတွက်ရှူရဲလေးကိုမမြင်ရဘူး။လေရှိနေတယ်ဆိုတာသိနေတယ်လို့ပဲ။ကြော်လည်းမောင်းနာမှာရှင်လို့ရှိပြီးကြောင်းလေး။ကို့အတွင်းနဲ့ကိုကြောင်ကြောင်ဖြစ်နေတယ်။ဒါတော့ဖြူနေရတယ်။ပုံမှန်ဆိုတော့ဆောင်ကြည့်လိုက်ပါမယ်။ဆက်လက်ဆောင်ကြည့်လို့ကတော့မောင်းရဲ့ချစ်တွေကိုကြော်ဆက်ပြီးတော့ကြွေကြတာမှရှိရတော့ပေါ့။အဲ့တော့မောင်းလက်ထပ်လိုက်ဆက်ပြီးတော့ကြွေကြတော့အေးပါကွာမနေ့ပြန်ဘေဘီမာလာနဲ့အစီအပြောင်းပဲအရင်တွေးကြည့်လိုက်မယ်လေကျင့်မြေကျွန်မဆိုတိတ်ချစ်ခင်ရှာတာဆိုတော့ဒီခါအဆင်ပြေပါတယ်ကွာလက်ထပ်ဖို့ရည်ရွယ်ရုံပဲကျွန်တော်ကျေမြောင်ပြန်ပြီးဆောင်ကြပြန်ပြီနော်ညနေတမဲတူတူစားဖို့ဖိတ်ထားပါမယ်မင်းကမနက်ပိုင်းကိုပြောင်းပြီးချင်းလိုက်တယ်ဆိုတော့လေစောစီးတွေ့ရတာပေါ့ဒီတခါတော့ကောင်းသောတွေ့ဆုံခြင်းလို့အန်တီမျှော်လင့်ပါတယ်ကျမလည်းကောင်းသောတွေ့ဆုံခြင်းလို့မျှော်လင့်ပါတယ်အန်တီမင်းကိုအန်တီသားနဲ့ဘာကြောင့်သဘောမတူဘူးဆိုတော့မင်းရှက်မိမှာပါမင်းကစီပွားရေးလောကမှာအတန်တင့်အောင်မြင်တယ်အန်နီတို့နဲ့ဂုံကြီးတူတယ်ဆိုပေမဲ့လက်ထက်တဲ့အခါမှာစွမျိုးအတိုင်းဝန်းနေပါလာပြီအိမ်နောက်တစ်ခုမှာစွမျိုးမိဘအတိုင်းဝန်းဘလောက်ထိအရေးပါတယ်ဆိုတော့မင်းလက်ခံမှာပါတိုင်းတာတစ်ခုရတော့လက်ခံတယ်ဒါမဲ့ကာကရှင်ရဲ့ကအရေးကြီးဆုံးမဲ့လေတိုင်းဝန်းဆိုတာတိုင်းတာတစ်ခုဒီမဟုတ်ဘူးအဲ့ဒီကာကရှင်အမတ်တက်ဘလို့အတိုင်းဝိုင်းကနေကြီးပြင်းလာရေဆိုတော့ကြင်ညာဖို့အတွက်မိနာဆောင်ဖိတ်စာတွေမိဘနာမည်တွေရှေ့စောင်းကနေတက်ပြအဲ့ဒါကြောင့်လက်မတ်တက်ခင်ကြီးပြင်းလာတဲ့အတိုင်းဝိုင်းကတိတ်ကိုအရေးကြီးတယ်ခုမင်းမှာမိဘတွေမရှိတော့ဘူးဆိုတော့မင်းကဒီနေ့လိုအခြေအနေတွေရောက်လာသူ့ရဲ့အုပ်ထိန်မှုအောက်ကကြီးပြင်းလာတာတောင်းအန်ဒီသိဖို့လိုတယ်အခုမင်းလက်ထက်မှာထူးခိတ်ကိုချင်အန်ဒီဘလို့မျိုးပြုစုပြုထောင်အန်ဒီတောင်းကြည့်ပါကျမတို့အချင်းကြီးရောက်လာအောင်ကျမကိုယ်တိုင်စူးစမ်းခဲ့တာမဟုတ်ပေမဲ့ကျမအခုလိုကိုချတော့ဘကိုရက်တည်တာကျမကိုယ်တိုင်စူးစမ်းခဲ့ရမယ်မင်းကစကားကိုဝေ့နေတာပဲမင်းမှမိဘဆွေမျိုးအတိုင်းဝိုင်းမရှိပဲနဲ့မင်းရောဒီလိုအချင်းကြီးကြီးရောက်လာအောင်ဘသူရထောက်ပံ့မှုအောက်ကနေမင်းကြီးပြင်းလာလဲဆိုတာသိကျင်လို့ငါကမင်းနေတာလေဘသူမဆိုအလွဲတကူဖြေနိုင်တဲ့အဖြေကိုမင်းကမှဖြေနိုင်လို့တော့ငါမြင်တယ်ဘာဖြစ်လို့လဲပြဿနာရှိလို့လားမမေကျော်ဆက်ဒီမှာအန်ဒီကျမပြီးခဲ့တာ ठी ခုလက်ရှိပို့ပြီးစိတ်ဝင်စားတယ်ဒါပေမဲ့အန်ဒီကတိတ်တိတ်ကျန်နေရဆိုရင်တော့ကျမပြောပြရမှာပေါ့ကျမမှာမိဘဆွေမျိုးတွေမရှိတော့ဘူးကျမအခုလိုအခြေအနေအထိရောက်လာအောင်ကျမကူညီပံ့ပိုးပေးခဲ့ကျမမွေးစားပေးပဲဒါပေမဲ့သူကဒီမှာမနေဘူးသူအမေရိကန်မှာနေတာဒီမှာကျမရဲ့ပညာရေးစရိတ်တွေကျမအခုလိုစီးပွားရေးအောင်မြင်လာအောင်အဆက်အသွယ်အားလုံးသူပဲထောက်ပံ့ပေးခဲ့တာ။ညမွေးစားတယ်ဟုတ်လား။သူကဘာဖြစ်လို့မွေးစားလဲ။ညနေဘာတောင်းလို့လဲ
cuma apa yang song bikin dia tua cuma sasa ya alam tahu yang juga kaya, pasu ni mana tahu? Pasu ni mana tahu bener? Mereka, tak apa bila ya, hala. Tak apa lor. Tukur lor saya tak masih yang milih mana. Mereka paham masih ni dah cuma tahu bener. Mereka sasa ya, tak apa bila dia suruh. Ini kau kencing cipta, tiga ya. Ani belum sekarang tu beli dah le. Cuma aku ni kau tak cipta muka le tu ba. Cuma lu beli macam ani aku belum sekarang beli dah jauh sih. Jauh dah macam mana sih show aku? Cukai, macam ni dah. Cuma jauh ni lah. Macam macam ni pun, ngah macam macam pun sih. Ngah tahu macam ni kan? Macam macam pun ngah yang cipta macam ni. Dah tak sih ni, aku ini le. Ni dua baru jauh anak sih. Kita tahu macam mana. Ani cuma aku tak tahu kalau ni. Cuma tu ni lah cuma aku lupa kan dia. Ani cuma lalu lalu pun dah, ini baru lalu ni yang mau. Ani sekarang lalu lalu mana? Cukai. Macam mana? Ia memang tu ni, ngah memang lalu lalu dia tak faham apa mana? Hah? Mana cuma ni, ni saya tak faham. Memang ni kan? Siapa ni? Ani. Tapi ada nama macam siapa ni? Ani lalu memang tu ni betul, tak setiap tu. Aja Ani tahu tak ni lah. Tapi biar kau ni Ani. Belum baik kan jauh punya cuy malu, jangan leh suruh. Cuma sah je lagi. Jadi kan leh tu, ada dah leh cuy malu lagi sah lagi. Cuma orang tu sorry me. Tahu tak? Siapa yang kau pilih ni kalau cuma orang lain pilih ni? Cukai. Siapa leh sen? Minta orang lain buat yang belum. Tak jauh kau lah. Tak apa pilih aku. Cukai, cukai. 我找妈妈来过，妈别来不回来了。到哪里出去？怎么地他都不会，怎么看来呢？县里的怎么可能在哪里去骗你啊？他妈的，全妈是你他妈不带没收入些，他爹干嘛是要骗到哪里呢？怎么再看你呢？他比再看你呢，眉毛嘛撇开嘛那种。怎么一直整你着呢？县里县里呢，一直整你该来着。叫，谁他妈叫你了？怎么到哪里都不会收工了没？县里该来着。叫，叫。
ดีกาลีอะไรฮาตาปงแบบไม่ไอเทมอะไรโอ้ไม่น่าไม่ต้องมีอันนี้เป็นอาชีพยาอีไปคุกเข่าเนอะมาไอชาวบุรุษมาอีสูรคุกชโนรคุกพิวิสูรแต่ไม่อะไรคุกพิวิสูรเนี่ยตัวยาบ่เนาะไอเทมอะไรคุกเข่าเราแต่พัฒนาใจเกิดอะไรได้หรือเปล่าไอเมนเอาสองอะไรคุกพิวเนี่ยอะไรมูอย่าไว้ปงแบบหรือเปล่าคุกเข่ามาดูมันชิ้นเท่านั้นเนาะโอ้ไม่ติวเลยนี่เราไม่ได้ดูว่าอะไรกันอ่ะสูบีคุกเข่าจะลำเนาะ กูแค่เอาอะไรมาจ้างเนี่ยใช่ไหมอะไรมาพูดเนี่ยใช่ไหมผมไม่บอกกูอยากได้แต่เขาเตรียมเงินล้านมาหัวว่าไอ้แม่ไม่เอาเงินไปจุดเจ้าว่าอะไรอะไรมาเตรียมเราไปตัดเดี๋ยวตัวเราจะได้ทำเงินแค่นี้ก็เหรอที่ทำไม่ใช่หรอครับจ้ะพี่ชิคกี้พายเจ้าลงไหมก็เรื่องนี้เราเซ็งกันแล้วดิฉันตัดตาอยู่แล้วเนี่ยไอ้จุดตาพี่เราลงท้ายไอ้ไอ้ไอ้ทำเงินจุดตาพี่เราอัดเงินเราทำไมไอ้ไอ้จุดตาตัวมาไอ้ลูกครับ ต้องมาเลยจ้ะเจ้ามองไปดูสักกิโลเมตรหนึ่งต้องมาแล้วมันดีหรือเปล่าป้าหน้าเนี่ยจ้ะต้องมาเลยว่ามีลมมาเลยสิเราเนี่ยมองดีกว่าเจ้ามีจีน่าผู้สูงชีวิตไอ้มีจีน่าเฉลียวมองสิว่าปงชาอะไรกันป่ะมองต้องมาต้องมาเลยต้องมาเลยเดี๋ยวเชื่อจะมาเอาเนี่ยตีกันไงเนี่ย ทำไมพี่ใครเนี่ยติดตัวนี่เนี่ยเว้ยเชื่อไหมที่มาเจ้าตัวอะไรเนี่ยจะมาตัวนี้ที่ไหนเนี่ยไอ้คนนี้จะมาเอาไปเนี่ยมาเลยใช่เด็กตัวนี้ตัวนี้จะมาเชื่อไหมเนี่ยเด็กเชื่อไม่ได้หรอกเจ้าเห็นอะไรมาหกบ่าวว่ะอะไรมาเกี่ยวบ่าวมองเจ้าก็เจ้าเนี่ยเองเนี่ยเชื่อใจมันด้วยเจ้าเชื่อใจจิตดีอะไอ้เราที่เป็นตลาดตรงนี้ ที่ดันดีสิจ้ะจอเนี่ยไม่เป็นเนี่ยเส้นมันเป็นรูปวิจารณ์พี่มองเห็นไหมมองเห็นจมูกวิ่งไปวิ่งไปไหนเนี่ย叫他给表你啊！妈没叫我，没叫我，可不可以之前的他来家呀？不，叫他给表你啊！给表了，我打了一个叫。 就地买呗，你家要了。地呀，就要买啥子买呗，你家要了。猫地靠了，就是拿来，就买十八岁起，所以要天牛。就要不要天里边再买，是吧？猫地是猪呢。啥子呀？就猫有味道。哎，这猫我帮他洗的。猫有味没？有没多少？到底猫没钱，就到高速打的呢。就把咱们没有吃素的那些，好地方。哎，这呢。
ကျွန်တော်ထင်တယ်မတော်ဘူး။ဒီကတော့လည်းတော်တယ်။ဒါကိုချစ်တော့ကျွန်တော်မပြောဘူး။ဘယ်လိုမှမလုပ်ရတော့ကောင်းမင်းတည်းရတယ်ကိုတည်းလည်းရောက်တော့တာပါ။ကျွန်တော်ဘယ်လိုမှခုမလို့လာတာ။ဒါမှမဟုတ်ဘယ်လိုပြောရမလဲ။မောင်ကတော့ဆိုတော့မောင်ချစ်တာ။မောင်နဲ့မလို့ခုမလို့လာ။လာလေဘာလဲဒီပေါ့စိတ်အေးလေးထားလို့မိုက်ဘာပြန်လာမှာအမမသိပါဘူးအဲ့ဒီမှာမာယာနဲ့တုံးပြီးတော့ကျမတော့ကျမနဲ့ဖွဲ့ဖို့စူးစမ်းနေတာဒီမိမနဲ့အလာကိုလုံးဝသဘောမတူနိုင်ဘူးကျမမရရအောင်ပြန်ဖွဲ့မှာအတားလေးကျမတားလေးကအစ်မတန်မှပြူစင်ရိုးသားတာမောင်တော့စီစီကလုံးမဖြစ်စီမောင်တော့ဒီဆောင်မှာဘွားတင်တာကျော်နဲ့မြင်နေလို့ရှမ်းပြီးဖြစ်စီဘာလဲအဲ့ဒါဆိုလို့ရှင်ကျော်ကမောင်ခိုးလာပါတယ်ကတော့ဘွားနဲ့ပြန်အပ်မှားပါတယ်တောင်းဝန်ပြီးတော့မောင်မျိုးအညံ့ခံရမှာလားဟမ်ယောက်ျားတယောက်ချစ်မိတာနဲ့ပဲသူ့ရဲ့ဆွေမျိုးတက်တာအလုံးလိုက်အကြိုက်ဆံပြီးဟန်ဆောင်ပြုံးနေကျမရုပ်ရှင်ရိုက်နေမဟုတ်ဘူးချစ်တဲ့သူကချစ်တဲ့သူမုန်းတဲ့သူကမုန်းတဲ့သူပဲကျော်ရဲ့မောင်ဆိုလို့ရှင်ကအဲ့လိုမျိုးမဟုတ်ပါဘူးစိတ်မဆိုးပါနဲ့စိတ်မဆိုးရနေမလားအခုကကျော်နဲ့မောင်လက်ထပ်ပြီးရဲ့လေမေဘာကပဲရက်တည်နေရတကယ်ဆိုMorning, Joe. Morning, baby. ကျောင်းမြန်လာလေကိုလည်းလုံးထုံးရင်ရင်ဝင်ရတယ်။မောင်ရဲ့အိမ်ကတကယ်ဖြစ်လာတယ်။အခုမောင်တို့နှစ်ယောက်ရဲ့အိမ်တော်နဲ့ welcome day အနေနဲ့ကြော်လဲပြက်ရွှိုင်းမောင်လည်းအဝတ်အစားတောက်ပေးပြီးတော့ချိန်လိုက်တယ်နိ။ဒီကဘာပေါ်မှာမောင်တို့သွားသမျှနေရာတိုင်းဟာအချစ်တွင်နဲ့ဖြုံးနေစီရမယ်နော်။ဟုတ်ဟုတ်။နိုးပါအဲ့လိုမျိုးမချေရဘူးလေကွာအိမ်တော်ရောင်ဖြစ်နေပြီဟာမင်းမင်းညတညာလုံးဖုန်းလေးခေါ်ရတာပဲမောင်အိမ်တော်ကမောင်မတူပါဘူးရေးချီဆုံဟုတ်ဘလုံးမလေးဆက်သွယ်လို့မရဘူးအဲ့လိုဆက်သွယ်လို့မရဘူးဟိုမိမတားထားတာ
ညာလည်းဒီမှာမအိပ်ရတယ်ခုကျမ်းမာရယ်ကိုပြင်းဆိုင်ပါဦးခုချိန်မှာဘာမှလာကြောင်းနေတော့တော်လို့ကျမဘွားမလေးကျမသားတဲ့ရေးကြီးကဘာမှမရှိဘူးမမကြီးမမကြီးဘာမမကြီးစိုးနေနေတယ်ချိုးနေတယ်မမကြီးစုံငန်းခိုင်းတဲ့တိုင်ကျွန်တော်နဲ့တိုင်ဝင်စုံငန်းကြည့်လိုက်တော့ဘာဖြစ်လဲဘာဖြစ်လဲပြောစမ်းပါဟိုကျွန်တော်နဲ့ကလေအချိန်တော်အတွင်းစီးပွားရေးအောင်မြင်လာတယ်ဆိုတာသူ့မှာအနောက်ကနေပြောငွေအားနဲ့လိုက်နိုင်တဲ့စပွန်ဆာအကြီးကြီးတယောက်ရှိတယ်လို့ကြားပါတယ်မမသူစုံငန်းထိုင်တဲ့တိုင်ဖြစ်နေပြီပေါ့တော်မတော်တော်မတော်တော်ဒီလိုမိမလေးလုံးဝသဘောမတူနိုင်ဘူးတကယ်ကြီးဆိုတော့ဟုတ်တယ်မယ် we are married လုပ်မယ် okay မမကလည်းသူတော်ကြီးမတင်ပါနဲ့သူရတယ်ဆရာလေးရဲ့မှာကြာပါတယ်နော်အဘလို့လေကြော်ရဲ့ဟာလေ Facebook မှာ public မချပြခြင်းဆိုတော့မင်းအမောင်ဆိုင်လိုက်ပေးနေတာအပြော့ကြံနေရတာဟင်ဆရာကြီးရဲ့ဆိုပါတော့ဟင်ဘာပြောလိုက်တယ်အဲ့လိုမဖြစ်စေချင်လို့ရှိရင်မောင်ကျော်တခုလုပ်ပေးရမယ်ဟာလေအမေကကျောင်းမကျော်ဖြစ်နေတာဘာမှမဆို okay ready လို့ရှိရင် baby အဆင်ပြေတယ်မောင်ကျောင်းမှာမှာဟုတ်ပါပြီဗျာနိုင်ပါနိုင်ပါချင်းလုံးလုံးအလျှော့ပေးတာကိုအနိုင်လို့ကျင်နေဆိုတော့လေချင်းဝတ်ပြီးလည်းတမိပြန်လိုက်တယ်နော်လဲစရာလားမောင်ရဲ့အားမပုပ်ပုံနေကိုပဲလေအဲ့လိုမျိုးလားလဲသေးဆိုလို့ရှင်ဝတ်တင်များလဲလို့တော့ကုန်မှာမဟုတ်ဘူးချေပါဗျာချေပါမင်းတို့ခင်ပဲအကြီးအကျယ်ချစ်တဲ့သူတွေတော့အခုလိုမျိုးပဲအလျှော့ပေးပြီးတော့ထိုင်ဆောင်နေရအောင်ပါလေမောင်တော့အရာအားလုံးကကြော့တော့မောင်ကလည်းစတာပါဒီဘာလာလောက်တာလဲဒါကိုယ်ရင်ဒါကျွန်နန္ဒာရဲ့အိမ်မဟုတ်ဘူးလားဟုတ်တယ်ကျွန်နန္ဒာအိမ်ဒီဘုံသူကကျွန်နန္ဒာဘယ်လိုလုပ်သေးလဲရှင်နဲ့ကျွန်နန္ဒာနဲ့ဘယ်လိုများပတ်သက်နေလို့လဲခွဲလို့မရတော့။တော်ကလက်တက်ပြီးသွားပြီဟုတ်လား။ကြောင်နေလား။ဒါမင်းအမွေးစားဖေးလား။ဟုတ်တယ်လေ။အဲ့ဒါကျမမွေးစားအဖေပဲ
ตาล่ะหอดะตะมีเผยตาเยถ้าแต่จอเนี่ยตาเนี่ยบลูตุ้ยจ๋าตะมีโลฉิดตุดิผิดแค่จ๋าတော့จ๋าပါดิอะคุมาเล่ท่ําမလို့တို့အမြန်လုံးဝတဘောမတူအဲ့ဒါအဓိကဖေဖေမပြောနဲ့တမီဖေဖေသိသူကအဲ့လိုပဲအမြဲတမ်းဆွဆွဲနေကြဒီလိုဆွဆဲလို့လည်းဖေဖေတို့ရဲ့အိမ်တော်ကြီးပြိုခွဲခဲ့ရတာ ရှင်အခုတွဲနေတဲ့ဝိုင်းဆိုတဲ့မိမမတူလဲအာအားမဟုတ်ကိုစားကိုစိတ်တော်နဲ့လို့ဒီမဲ့ဒေါကင်များသူမြတ်သာဆင်ရပြင်မယ်တောက်အေးစေးစာလုံးပါစီလားစင်စကားလာလွှဲမနေပါနဲ့အဲ့ဒီဝိုင်းဆိုတဲ့မိမမတူလဲခရရလဲပြော့ပြင်းပြင်းစင်တာရှာတာပဲအဲ့ကောင်ကလည်းဆင်နေရကောင်ကောင်မလေးကဝိုင်းနဲ့လှူရှားနေရတာငါတနာလို့နေမစည်းလိုက်ပြီးတော့ပေါ့ပြောင်းလွယ်လိုက်လား ရှင်ကိုအဲ့မိမတို့တုံးချုံနေရတယ်ကြီးကျမရှာထားတဲ့ဟာလေးအော်မြင့်သိပြပါငါမိဘကြီးထားကြတဲ့အမွေနဲ့မင်းစည်းဝါးကြလို့ကြီးဝါးလာဘာမှကြီးကြလားမင်းတို့ပစ္စာတရားမှငါမသိငါဘိုးဘွားပဲပြေဦးငါရောက်ပြီးပေးတာရှင်ရှိုးနေလားဟမ်ဒီလိုအပြော်မရတွေ့ဒီမျိုးရောင်းစရာလားရှင်မမိတားဆုရှိနေတယ်လေပေးတယ်ငါပေါ်လို့ပေးတယ်ငါတရားကုန်ပေးမယ် มาตราบ่หลอเอาหลอเย็นขึ้นတော့บ่เปยอูชิ่งน้อชิ่งเอาต้องมาเลยเปยเข้าเลยกว่าเนาะตาต้องมามาเลยตะเนี่ยมูนี่โหลสกาดิมาเปียงมีดาเมมาบ่าตาเผ่มูมูเผ่ๆมามูตัวเราเปยเปเป้เนี่ยไม่เมียนเปเนี่ยตัดส่งไว้บ่รู้พี่อ่ะเต็มเว้ยตาเนี่ยน่ะจ้องบินตัดตาว่าได้มั่นบาบาจังกฤษดาตั้วไม่ผิดหลุดตาตั้วอ่ะชิ่งเอาเดียวได้ท่าแก่มาใส่ไม่จ๋าบ่าว เสียบ่มีบ่เยเมี่ยวจ๋าอะไรยังไม่ตอดดอกตาเนี่ยเมียเนี่ยมีขาเหลิงม้านี่บ่พี่เมี่ยวกี้ใส่เนาะบาบาจ๋าเนี่ยตัวเนี่ยเมียไล่ตัวเมียไม่ช่องตัวเลยเนี่ยอ๋อใส่จ๋าบ่พี่เมี่ยวตากิ้วใส่มาบ่โอเคตากิ้วกูไล่ปุ๊บเลยเนาะตะตอกตะจั่วนี่บ่าล่ะบ่าเมี่ยวตัวเนี่ยนอกจ๋านี่บ่าสรุปกูไล่ปุ๊บไปเจอดาบ่าทีนี้ๆกูเตยพี่เนาะกูเตยพี่เนาะ ฮัลโหลยูรีล่ะกูยีล่ะเอ้กูยีอ่ะยูรีล้วนนี่เนาะอีกูรีลาแก่ว่ะล่ะอีมารู้ว่าไม่ใช่ยูรีอ่ะกว่ากูยีโหลนี่สงสัยไปเจอยาไปดิเนาะตาเมเอ้ฮอดดีล่ะกูยีนี่ซากากูยีนี่ซากา อดอลีบลูมูเนี่ยฉิดาอดอลฉิดาบลูโอเคมั้ยเนาะ
เนาะคงรู้อยู่แล้วเนาะแล้วเราเชื่อแม่ตามาเนาะเราเชื่อแม่อ๋อรู้มาเน่กูไม่รู้ซะหมอเจ๊ไอ้หลุดซะหมอก็มีกะชิบาลองเนี่ยเลยกูเลยตัวละกูเล่นเปลี่ยนละเนี่ยถ้ามาพี่กูเลยจะมาตามมาตีเนี่ยสิจะมาอีกบ่ไม่อยากให้กูรอดแล้วเปียกูชินเปียเปียไม่ชินแล้วတော့ပြောင်းမတ်တဲ့ရှောက်ကြ။ကျမတို့တာမင်းကြီးအိမ်ကနေထွက်သွားတာ။နေမတော်မကြိုသေးဘူး။ရှင်ရတော့ပါပါလို့ရှင်အိမ်ကိုခေါ်နေလာတယ်။ရှင်တို့ပေါ့ပြတတ်တဲ့ရှောက်ကြ။ကျွန်တော်မပါဘူး၊ကွာမယ်။တော့မှမလို့ကွာ။ကိုရှင်ပြပါစေ။သူ့နဲ့သားလေးကအိမ်မှာမရှိတော့။တော့ပါတော့။ရှင်နဲ့တော့လည်းမကြည့်ကြဘူး။ပတ်စံကကျမတို့တာမင်းတော့မဟုတ်ပဲနဲ့။ရှင်ရအညာဝရတဲ့ရှင်သူတော်မှာတော့ရှင်လက်ကြီးမှာမနေနဲ့တော့ထွက်သွား။ငါ့ကိုချစ်လို့ကိုပင်လို့လာမလို့မင်းအထုံးရမှလို့မင်းကတော့တောင်းကြနေတာတင်းကဘယ်နေရာတော့သတိရတယ်ပဲငါလုံချင်ရလုံမယ်ဘာလာမတားလဲမတားဘူးမတားဘူးရှင်မသာရှင်လုံချင်ရလုံတင်းရနေထွက်သွားရှင်မကျမနဲ့ဇလန်းပြီးပြီသွားမယ်သွားမယ်ဒါပေမဲ့ငါတော့ဖဲမသွားဘူးမင်းလိုလောဘကြီးတဲ့မိမနဲ့ငါသားကိုမထားခဲ့ဘူးငါသားကိုငါခေါ်သွားမယ်ဖိဖိတဲ့လိုက်ခဲ့လို့အလိုက်အမေကိုစိတ်ဒုက္ခပေးတယ်အဖေနော်တော့တော်မှာမလိုက်ရင်မလိုက်ရင်မိကတထဲတထဲမိကနော်ငါစိတ်ကြိုက်မိကလေးကိုအားမလဲဘူးပဲတားလိုက်လိုက်မလဲမိမလဲလိုက်မလဲတားပဲမလိုက်ဘူးမလိုက်ဘူးရှင်လုံးပေါက်ပြက်တဲ့ရောက်ကြောင်းကျမဒီတော့မင်းကြီးမို့ကျမဒီမှာတော့အပြန်လာနေတော့ခရီးရတဲ့ချင်းကမိမပွေခဲ့ချုပ်ခဲ့တော့တပီးလေးကိုတပီးလေးအရင်တယောက်ထောက်ပံ့ကျိုးမွေရဲဆိုတာပြောပါမယ်ခင်မထူးဟာတခုခုဆိုအစွဲလန်းကြီးတယ်ဒေါသကြီးတယ်ဖေဖေတို့ရဲ့အိမ်တော်ကြီးပြိုကွဲသွားပြီတဲ့သူ့သားပေါ်မှာသူ့ရဲ့တဘွားလုံးကိုပွားထားတယ်အဲ့ဒီတွေ့သူ့ချွေးမတော်လာပဲသူတယောက်ကတော့လိုလိုနဲ့လက်ခံမှာမဟုတ်ဘူး။ဒါပေမဲ့မပူပါနဲ့ဖေးတယောက်လုံးရှိတယ်။ဖေးဖေးရဲ့မွေးစားသမီးကိုချွေးမတော်ဖို့အတွက်ဖေးဖေးကိုယ်တိုင်သွားရှင်းပြပေးမယ်။နော်။ဖေးဖေးဖေးကခုမှခေရပြန်ရောက်တာလေခဏလေးအနားယူလိုက်ပါဦး။သမီးပေါ်မှာဆော့ဆော့ရဲကိုကြီးဆော့ရှောက်ပြီးလို့ဖေးဖေးကျေစုသမီးတက်မမိပါဘူး။ရပါတယ်သမီးရဲ့ရပါမင်းလည်းသိရတာနဲ့မင်းဖေနဲ့ကြုံနေတာနဲ့ကအဲ့လိုမျိုးပြောပါလေ။ဘာဖြစ်ဖြစ်ကြောက်တာရုံ။စခဲ့တယ်သူမှမွေးစားပြီရှိတယ်ဆိုတော့တအားတို့ပြောတာပြီးသားလေ။အဲ့ဒီမွေးစားပြီကဘယ်လိုလူမျိုးလဲဆိုတာမင်းလည်းသိနေတာပဲ။မင်းဖေရတယ်။စားတော့ဆိုင်လို့နေရမျိုးကမင်းတော့ပါတော့အမေ။ကြောက်အဲ့လိုမင်းကလေးမျိုးမဟုတ်ပါဘူး။ကြောက်တာရုံမှာသူဘာဖြစ်ဖြစ်တားရုံ။ဒီပြဿနာတော့အဖြေရှာစရာမလိုဘူး။ယုံကြည်မှုနဲ့စိတ်တတ်မှုပဲ။အဲ့အားထားလိုက်ပါတော့မင်းရ။ဘယ်လိုလဲဆိုမင်းရဲ့စိတ်ကိုအနာပေးလိုက်မလို့။မင်းတော်တော်တတ်တာနေပြီဆိုတော့ဒါကြောက်စိတ်ခဏတော့လဲပါနော်။ဟာ။မတော်ပါနဲ့တာရင်မတော်ပါနဲ့နော်။ဒါရှိလို့ရှိရင်လေမမေရောကတော့တတ်တာရင်တာရင်မတော်ပါနဲ့တာရင်မမေနောက်အနေပါနော်နော်။
ပါလာလို့တာ။တောက်ရှိတော့ပြေးလာပြီ။ဒါတောင်းလာမှာလေ။ဘယ်မှာကျမ်းမယ်မကောင်း။တာ။ဘာဖြစ်နေရလဲ။ရှိကြပါလာလို့တာ။ကျမအေးအခုထွက်သွား။မင်းခန်းထဲမှာပဲနေလိုက်ပါ။မင်းကျမ်းမယ်ကောင်းတာလည်းမဟုတ်ပဲ။ပြန်ထွက်။ဟာတောင်းနားလျောင်ရှိပဲလို့လာပြီ။ရှေ့ကျမတောင်းဘာမှရှင်းပြစရာ။ကျမတောင်းကျမပိုင်။ရှေ့ကျမအရင်ထွက်သွားပါတော့။မင်းသာဖေပြောတော့နားလား။ကိုချစ်လို့ယူထားတဲ့မိန်းကလေးတယောက်တော့ဒီတဲ့။ကျောင်းနန္ဒာအမတန်လေးမှရေးချရှိပြီ။တောင်းစား။ဒီအိမ်ကအကျင့်ပြတ်ဖိတ်ခါပြက်နေတဲ့သူတွေအကြောင်းလာမပြောနဲ့။ရှေ့ကျမအရင်ကုတ်ထွက်သွား။ထွက်သွားတော့။အတော့ရင်ကျမရဲခေါ်လိုက်မယ်။မင်းမစ်ချောပါမင်းရဲ့တာတော့မှပါလေခင်ဗျာသူနင်းကြိုက်တာလုပ်တယ်ဒါပြပြောတာဒါကျွန်တော်ဒါဖီဖီရဲ့အမွေစားအမူအရာတမီးတယောက်ဖြစ်တယ်ကျွန်တော်ဖီဖီကဘာမှပတ်သက်သူ့ဘာလို့အမွေစားအမူအရာဝေးစားရလဲဆိုတော့ပြခင်ဗျာဖီဖီကိုလမ်းမှပူပေးခဲ့တယ်ကျေးဇူးရှင်တယောက်ဖြစ်နေတယ်ตู้ไม่แล้วตู้งาบลาอาดาตัวตี้เค้าแม่ตู้ชัยหน่อยเอาเชยลงมาดิลงเอาเชยลงมาไปเอาตะมี่ชื่อมันยันเพ็ดนี่ตะเนี่ยตาจ๋าล่ะไม่ได้ไม่ได้อ่ะดอกกว่าเบ้นเนี่ยเนี่ยเดียววายทุ้งนี่จ้ะดอกแต่ไม่เข้าหูกว่าตะมี่ขนาดนี้ไม่เป็นไรอ่ะมาตั้วมาပဒမီးဘာမှကြောက်စရာမလို့တမီးကနေခဲ့ဖေဖေကဖြန်ပြေးပြီးပြန်လာခဲ့ဟုတ်လားခဏလေးတော့တမီးကျွန်တော်သားရဲ့အဖေဆုံးသွားတယ်ဖီဖီပဲကျွန်တော်သားကိုတောင်းဝင်ယူပြီးပွေးစားခဲ့တယ်ဖီဖီနိုင်ငံเจ้าကိုထွက်သွားတော့လေသူ့ကိုဝေးရတယ်စောက်ရှောက်ပဲသူ့လိုအပ်တာမှန်မြောက်ကိုလည်းဖီဖီဖြည့်ဆည်းပေးတယ်ဒါပဲယူယူလေးပဲဖီဖီကတချင်ကမိန်းမကြီးပွေးခဲ့ရှုပ်ခဲ့ပြီပဲဖီဖီကြောင့်ကျွန်တော်သားကိုသားဖတ်တေခွဲကိုရရဆိုပြီးဖီဖီကဘယ်သူနဲ့မှဇာလာမရှုပ်တော့ပါဘူးသားရဲ့ရှင်ပြောတဲ့ပုံပြင်တွေကိုရုံမဲ့မျက်မှတ်အခုရှင်ပြောချင်တာပြောပြီးသွားပြီမလားကျမရင်လေးထွက်သွားတော့ရှင်ရောကြုံနေတာဒီအရေးကိုနိုင်မောမစဉ်းစားနဲ့မမေအဲ့လိုတော့မပြောပါနဲ့ဖေဖေတကယ်ပြောနေဆိုတော့တားရှုံပါတာမင်းခုချင်ဒီသူ့ကြောင့်မသိသိဘူးလားလက်ပလီပလာများတဲ့ယောက်ျားဒီမှာရှင်ကိုကျမအခုတည်းကတခါလည်းပြောလိုက်တယ်နော်ရှင်ပါတာရှင်ကြုံနေတာဘလို့ပဲသဘောထားသဘောထားကျမတော့ကြုံနေတာနဲ့လုံးဝသဘောမတူနိုင်ဘူးတော်ရတော်ရတော်မိမိကျမရဲ့အခြေအနေကြောင့်ပြန်လိုက်ပါဖေဖေပြောတာလည်းဒါတကယ်ယုံပါတယ်ပြောတော့မယုံနဲ့တာပြောတော့မယုံမနဲ့တာပြောတော့မယုံမနဲ့တာတော့သူတို့အယုံသိနေကြတာဒီလိုလူမျိုးပြောတဲ့စကားဘာမှယုံစရာမရှိဘူးသာမယုံမနဲ့တာရဲ့နော်တာရှင်းတော့တာရုံနဲ့တာတော်ပါပါကွာတော်ပါပါဖေပြောတော့ခေါင်းနဲ့တည်းပြီးတခြားစဉ်းစားတယ်မတော်ပါနဲ့တော်ရဲ့တော်ပါနဲ့တော့မင်းတော်ရဲ့မတော်ပါနဲ့တော်ရဲ့တော်မတော်ပါဆီရှော့ပါမင်းဆီရှော့
该现在去的家家去嘛，到刚出不多了呗，你先别玩了。你刚去玩啥呀？不是，这里的，就，这里的地方，他来说一下，大表妹，我，我给他弄。对吧？哦，大小妹。 ก็เช่นมองเจ้าสิขันซาเจเจดูดูบ้างไหมกว่าพี่พี่ตัวมองนี่เก่งมากพี่พี่ที่อยู่เปลี่ยนแล้วนะมองดูจะพิเศษอะไรหรือพิเศษต่อฉันแล้วก็พี่พี่นายเลี้ยพี่พี่สุดมองเจ้าเปลี่ยนเสียชี จอยจอยเลยมาท้าแกนะไม่มีเลยมาท้าแกเลยจอยมองไปแล้วว่ามันไม่ยอมมันจะไม่ใช่แกแล้วมองด้วยเลยจอยไล่แกมาปีนั่นแหละกว่าไม่มีมองดูสร้างเลย ตัวเองบอกเต็มขนาดนี้อะไรไม่รู้บ้างตาในโจเนียแล้วแทบไม่ตาชี้ในเนียมาโจชี้บอกว่าจะมามาตีมันมาอยู่ละตัวง่ายกว่ามาเต็มท่าไหนใช่อาสิงตาหัวตัวดิโอเค เนี่ยง่ายไม่มีกว่ามาง่าตาดีเลยยากแค่นี้อะเราง่ามันจี้ยังไงเออเนี่ยง่ายมาแบบนี้จ้ะมีอะไรกันด้วยเขียนเยอะหรอ
မေအိမ်မှာပဲတားလို့နေကြကျေးဇူးတင်ပါတယ်မေတားလို့မိသားစုအရင်လိုပဲပျော်ပျော်ရွှင်ရွှင်နေကြမယ်လေမေမေကလည်းကြောက်သမီးရင်းလို့သဘောထားပြီကြောက်ရလည်းမေမေကိုအမေရင်းတယောက်လို့သဘောထားတားကိုချစ်တယ်ဆိုရင်တားလို့ပျော်ပျော်ရွှင်ရွှင်နေကြမယ်လေနောက်မေနော်ကြောက်နေလားမင်းရဲ့အကြည့်ကိုပြင်လာငါတားနေယူရဲဆိုတော့လေမရဲ့ချွေးမှာပဲပေါ့ဒါပေမဲ့မင်းဒီအိမ်မှာနေလို့ရှိရင်မင်းလောက်ပိုင်ခွင့်မရှိတဲ့အရာကမင်းရဲ့မွေးစားဖိနဲ့ပတ်သက်ပြီးတော့ကုသိုလ်ကောင်းမှုတွေတတိယတိုင်းဘာတစ်ခုမှမင်းလောက်ပိုင်အဲ့ဒါမင်းလုံးဝလိုက်နာမယ်စီကံမယ်သူကငါအိမ်မှာနေလို့ရှိရင်ငါအရာစီကံချက်တွေသိအောင်ပြောပြထားတနာရီကြားထဲမှာမဟုတ်အရင်ပင်ပန်းနေတယ်မင်းရောက်ထပ်ပြီးစိတ်ဒုက္ခမရောက်စေချင်တော့လို့ဒေါသတွေအလုံးကြီးချလိုက်တာပြီမင်းမျက်နှာတစ်ခုလည်းကြောက်နေအားကြောင့်လည်းမောင်ကြော်ပို့ပြီးတော့ကျေးဇူးတင်တာပေါ့ပြီးတော့နောက်ဆိုလို့ရှိရင်မောင်ကိုခလေးဆန်နေလို့ဘေဘီကိုခေါ်စရာမလိုတော့ဘူးကြောက်ရှည်ရနေကောက်ပဲပြေးနေတယ်အမမဘီဘီရဲ့တကယ်တော့သမီးရတယ်သူထိန်းနိုင်တယ်သူကြိုးပိုင်နိုင်တယ်လို့ထင်ပြီးတော့သူထက်အသက်နေတယ်လို့ယူတယ်လို့ဆိုတယ်အဲ့ကတော့ဒရာမာကောင်းကောင်းဆက်ဖြစ်တဲ့အတွက်ကျမတို့အလုပ်လုပ်ရတာကျမတို့ကိုယ်တိုင်နှစ်သက်တဲ့ဇာတ်မျိုးပေါ့နော်နောက်ကျမကိုအခန်းထဲပြင်မဲ့လည်းလုတ်ခွင့်ရတဲ့ဇာတ်ဖြစ်တဲ့အတွက်ကျေနပ်ပါတယ်ရှင်အဝေးကြီးရာတင်ပြထားတဲ့အမေရဲ့လက်ဝတ်လက်စားတွေပါအခုအဝေးဥပထားတာရတယ်လေအဝေးလက်ခနဲ့အဝေးလောက်ထားတာပဲအမေရဲ့သမီးရဲ့အတူမမေးရဘူးလားဒီနေရာမှာကိုသားဆိုဘလို့ဖြစ်မလဲဆိုရဲအတွေးနဲ့ပဲသွားရမှာရှင်ဘလို့ကြီးတွေလှုပ်လိုက်မယ်လို့တွေးထားတာကတော့ဖော်မြူလာနည်းနည်းစတယ်လို့ကျွန်မထင်ပါတယ်အဲ့အချိန်မှာခန်းစားမှုကကိုခန်းစားနိုင်စွမ်းရော့နေလဲရော့တဲ့အတိုင်းသွားမိမှာပဲပေါ့နော်အမေလက်လောက်ထားပြလားသမီးအမေလာတော့နောက်ချသွားပြီလားမင်းပြောစမ်းသမီးကြည့်တဲ့နဲ့ကားပါတကယ်ဟိုပညာပေးလည်းဖြစ်တယ်နောက်ပါဝင်တဲ့တရုတ်ဆောင်တွေဦးဝဲတို့တူတူတို့တွေလည်းတကယ်ကောင်းပါတယ်တကယ်ကောင်းလို့လည်းရကြတာဆိုတော့ကြည့်တဲ့ပါလေမေမော်နီမော်နီတာလေတာကမသားကျက်တဲ့ရှက်ခေါက်စမမေဝယ်ထားတယ်မေဟုတ်ကြောက်တော့ဘောအော်သူကဘာကျက်တဲ့မမမမေမသိတာအဲ့ဒါမေမဝယ်ထားသားမြသားရေဟိုတော်လို့လောက်ခိုင်းလိုက်လေရှာလို့ထိုင်အောင်အော်အဲ့ဒါစတော့ကြမှာနော်သားတာဒီမှာထိုင်နေကြလေမမလာထိုင်တော့သားရေလာတော့ရတယ်လေအဲ့ဒါကြောဘဘမှာထိုင်လိုက်မဟုတ်ဘဘမှာတော့ထိုင်နော်ရှာတယ်ဒီလိုမတတ်ဆန်တဲ့ခါစားဖို့ရေဖို့ရှိတယ်ဒီမှာပဲထိုင်မယ်ဒီမှာပဲမောင်ထိုင်လို့နော်။ကိုပြန်နေချင်းဆိုင်ဆိုတော့ကိုပြောစကားပြောလို့ကောင်းတယ်နော်။ကောင်းပြီလေ။တာချိုက်တဲ့ coffee ။ကြော်ချိုးထောက်လာ။ကိုအဆင်ပြေစားပေါင်းချုပ်စားစားလာ။ဆောင်းဘာပဲစားမလဲ။ဒီနေ့ပဲသွားဆက်ရှိခဲ့လေ။ဟောကြော့တော့ကုမ္ပဏီလိုက်ပို့ပြီ။ကျော်လည်းနားအိမ်တော်မကြာ။ကုမ္ပဏီတော့လုပ်နေသေးလို့။ကျမကသူများဝန်ထမ်းမှာမဟုတ်တာအဲ့ဒီ။ကျမကကိုယ်ပိုင်လုပ်ငန်းရှင်။ဘယ်လိုပဲဖြစ်ဖြစ်လေ
အိမ်နောက်တဲဖြစ်သွားပြီဆိုရင်အိမ်ကိုပို့ပြီးတော့ဦးစားပေးတယ်ပဲပြီးတော့မင်းကုံနေမှာအကူအရည်ဝင်နေနေရှိနေရမလားပြီးတော့မင်းကဒီနေ့ငါအိမ်ကိုချွေးမဖြစ်နေရောက်လာတာဆိုတော့ချွေးမတယောက်ချစ်တဲ့ဟင်းကိုဥချခံချင်တယ်တဖြစ်တယ်မှာလေဟုတ်တယ်မလားသာဟောဟောပါတယ်မင်းအဲ့ဒီကျမဟင်းမချက်တပ်ဘူးဒါဆိုရင်မင်းဟိုအင်ကြီးမှနေတော့ဘယ်လိုမျိုးစားတောင့်နေလဲဒါလားကျမကုံမီကကမာလေးကြီးဟင်းချက်ပေးတယ်တခါကျရင်ကျမစိုက်မှစားတယ်ဘာလဲဖြစ်ဖြစ်လေဒီနေ့ညက်နေတော့မင်းရဲ့ချင်းနဲ့ချက်တဲ့ဟင်းတစ်ခုတ်ကိုဥချခံချက်ကဲတာမင်းကမီသွားတော့ညက်နေဆုံးကြတာပေါ့နော်အန်ဒီကျမဟိမချက်တပ်ဘူးလို့ပြောပြီးပြီနော်သူများ ਈ မှနေတယ်ဆိုတာအလိုလိုက်အကျိတ်ဆောင်တတ်ရတယ်ချက်တာမချက်တာတော့မင်းမပေါ်ဘူးရှင့်အမေရဲ့လက်စင်ပေးတဲ့အကွက်တည်းကတိတ်လာတာပဲနော်ကျော်တောင်းမှာပါလေ။ဟိုကျော်အလုပ်သွားတဲ့ရှိရတော့ပါ။မောင်မေမေအတွက်တခုစီစဉ်ရမယ်။ဘာလို့အလုပ်ကိုမတော်နဲ့ဟင်းချက်ပေးပါလို့မတောင်းဆိုရလဲ။အောင်တော့ကျော်လိုက်နေနေရတယ်အဆင်ပြေနေပါပြီ။ကျော်အလုပ်သွားတဲ့ရှိရတော့ပါ။မောင်လိုက်ပို့ပေးမယ်လေ။ပြီးလို့ရှင်ပြန်လာပြီးတော့မေမေအတွက်တခုစီစဉ်ထားလိုက်မယ်။ကျော်ဘာမှစိတ်အနောက်ရှက်ဖြစ်မခံနဲ့နော်။ရှက်ပါတယ်။ကျော်ရအောင်ချက်လိုက်မယ်။မလို့ပါဘူးကွာပြီးတော့ကြောချက်တယ်လို့လားဘာလို့မချက်တတ်ရမှာလဲကြောအိမ်ကိစ္စအားလုံးကြောနန္နာဆိုတဲ့မိန်းမအဆစရေကပြည့်စုံတဲ့မိန်းမဆိုတာရှင့်မိတယောက်ကျွန်မချက်ပြရမှာပဲအဲ့တော့ဈေးသွားဖို့မှကားထုတ်လိုက်တော့ဟယ်လိုဒေါနုကျမပါကျွန်တော်နာလောက်သွားပြီလားမဟုတ်ဘူးမယ်ဒုက္ခကလေးနဲ့အတူရင်းချက်နေကြတယ်ဘာရင်းချက်နေဟလားဘာဆိုသူလုံးသွားပေါ့မသွားပြဘူးမယ်ရင်းချက်စရာတွေဟုတ်ဘူးတဲ့ဈေးကိုပဲသွားကြတာကောင်းပြီကောင်းပြီအော်ကျမဖုန်းဆက်တယ်ဆိုတာသူတို့သွားပြောမနေနဲ့နော်ဟုတ်ကဲ့ကျော်နန္ဒာမင်းကတားရှင်းမှာတိတ်ကိုတာဝန်ကျေပါရဲ့လို့လွတ်ပြနေတာပေါ့ဟုတ်လားမင်းနဲ့တွေ့ကြသေးလားပေါ့ခင်းနေရစုံနေနေရပဲနော်စားလို့ကောင်းမဲ့ပုံပဲစားလို့ကောင်းမဲ့ပုံမဟုတ်ဘူးမင်းစားလို့ကောင်းအောင်ကောင်းတာကျွန်တော်ဟင်းချက်အရင်ကောင်းတာတားတော့ခုမှသိတာအော်မီတဲလာစားကြည့်ပါဦးအန်ဒီချက်ထားတာဆင်မပြေမပြေတော့ဒါလေးအားလုံးမင်းချက်ထားတာဟုတ်ဟိုကြိုပြောက်လေးချက်ထားတာဟိုသားတော့ဘေးနားအနေနဲ့ဝိုင်းပူရည်လေးသားလေးရလည်းနဲပါတယ်စားလို့အဆင်ပြေရလားဒီအစိုးပါအောင်ချိန်မတယောက်ရလာတယ်ဆိုတာအိမ်ရဲ့မီးဖို့ကြောင့်ပြောင်းလဲသွားတယ်ဆိုတဲ့စကားတိတ်မှန်တာပဲအဲ့ဒီတော့နောက်နေ့ကစပြီးတော့မင်းမဲမီးဖို့ကြောင့်ပြဿနာမရှိပါဘူးဒါပေမဲ့တစ်ခါတော့ပြီးပြီအိမ်ကိုချိန်မတယောက်ရောက်လာတယ်ဆိုတာလစာမပေးရတဲ့ခိုင်းတဲ့သူအစ်စ်တယောက်ရောက်လာတယ်လို့များမင်းတို့တော့အတွေ့ခေါင်းလာပဲကြော်နေတာခိုင်းနေသူမို့လို့ငါလာစားပေးထားတာပေါ့မင်းကငါ့ရဲ့ခိုင်းနေတယ်ပေါ့မင်းကငါပေးထားတာကငါ့ရဲ့ချစ်နာစွာတော့တူတူတော့တားလေမင်းကတော့ဒီလောက်လေးချက်ပေးရတာနဲ့အောင်နေပါသေးတယ်ကဲဟို
င်းနေအေးဟုံတော့မဲဘူးစားကြရအောင်လေနော်မဲထည့်စားလေကြော်လေးထည့်စားနော်ရတယ်ရှင့်မိကိုထည့်ပါချုပ်ဖို့လေအိမ်ပေါ်မှာကျန်ပြီးတော့ယူပေးစမ်းပါအောင်ဩโอเคတော့ယူတာခဏလေးရောကျော်နေတာမိတိတ်ကိုတရားလုံသွားပြီနော်ဘာလို့နေလို့လဲအဲ့ဒီလေငါတောင်းနေတာလေအလုပ်ကိစ္စစကားပြောနေရတယ်တောင်မေးရမထီမိုက်မြင်နေငါတော့ကိုကခိုင်းတီလာခိုင်းနေနောက်ခါဒီလိုမျိုးလာခိုင်းနေငါမကြိုက်ဘူးငါတာသူများတဲ့ကောင်လက်ညှိုးညှို့ခိုင်းမဲ့သူကသူကြည့်ပြီးလို့လုပ်ပေးတာပဲအဲ့ဒီမထားပြက်နေရမင်းကောင်မထီမိုက်မြင်လောက်တယ်တော်တော်များနေတော့ငါနဲ့ငါတာလည်းအလုပ်ကိစ္စစကားပြောနေရမင်းမြင်တမိတ်တကလောက်တာမလားကျွန်မကအဲ့လိုမိမဆန်ပြီးပစိပစံများရဲ့စိတ်မရှိဘူးအဲ့ဒီတော့အရင်ချင်းရှိရလို့ထင်နေရဆိုလို့ရှိရင်လည်းဘာမှခိုင်းကြည့်လိုက်လေမင်းရှားရည်လားတော့ပါတော့ဒါကောင်းပါမှာလေကြော်ကြော်လေးကြော်ရအောင်ဟောဆန်ဖုန်းပါလာဖုန်းလည်းယူနေတယ်တော့မလားပါမင်းလာကြောင်းတိတ်ဟောရမင်းတော့တော်တော်ဆက်မယ်လေမအောင်မစင်းတော့ဟာဘာဖြစ်လို့လဲမအောင်မြင်လာလည်းမကောင်းပါလားထင်လို့ပါကွာဘာမှမဖြစ်နေဘူးမဟုတ်သေးပါဘူးမောင်မျက်နှာကြီးကတခုခုဖေးနေပုံမှန်ဘာဖြစ်လို့လဲကြောက်စိတ်ကောက်နေရလားမောင်စိတ်ကောက်မင်းမိမမမဟုတ်တာမင်းယောက်ျားဝိုးဘေဘီတိတ်ချတယ်မင်းကောက်နေပြီဘာဖြစ်လို့လဲပြောကြောက်မောင်ဘေဘီလို့မခေါ်ပါနဲ့ကွာမောင်ကလေးလေးစကားတွေပြောဖော့ရှော့လုပ်တတ်တာလွယ်ပြီအလုံးမရှိကံမရှိအေးချင်းမရှိရဲ့ယောက်ျားတယောက်လို့မင်းမြင်နေရလားအော်အခုနကမောင်မမြင်တဲ့ပြောတဲ့စကားတွေကြောင့်မလို့မောင်စိတ်ဆိုးရလားမောင်ရဲ့မောင်လည်းသိတဲ့အတိုင်းပဲလေရှေ့မင်းနဲ့ကျမအမြဲတမ်းတယောက်တယောက်မနိုင်နိုင်အောင်ဖိုက်နေရပြီးတော့ကြော်ပိုင်ဆိုင်တဲ့ယာအားလုံးကလည်းမောင်ခွေရဲ့ပိုင်ဆိုင်မှုပဲလေဒါတွေအားလုံးမောင်ပဲပိုင်တာနော်တခါတလေမှကြော်မောင်မမီနဲ့ရှင်ပြီးပြောလိုက်တဲ့စကားတွေကမောင်ဆိတ်ဆိုးသွားစေတယ်ကြော်စိတ်တွေကဘာတစ်ခုမှမပါဘူးကြော်အနိုင်လိုချင်လို့ပြောတာလို့မောင်နားလည်းပြတော့နော်ဟောလို့အမမောင်နားလည်းပါမောင်လည်းနားလည်းပါရဲ့ဆွဲရုပ်ကြည့်လည်းချေးနေရပဲ။ဘာလဲ။စိတ်ဆိုးမပြေတော့ဘူးလား။ကြော်ဒီနေ့အလုပ်ကသွားအောင်ပါလားပြော။မင်းလို့ရောက်နေပြီ။မင်းကမတော်လို့ပါဖြစ်ချင်။ဆင်းတော့။ညနေကျရင်မောင်ပြန်လာကြည့်မယ်နော်။ပြီးရောချိန်နဲ့တည်။ညနေကျလို့ရှင်တွေ့မယ်နော်။မိသင်လေးတစ်ခုရှိလို့သွားလိုက်။ဒါရရပါလေလေဝက်ရှိရတယ်တားမသိရပါဘူးဟုတ်တယ်တားရဲ့တားစီဖုန်းဆက်တာလေတားဖုန်းမှမကင်တာဒေါ်နုအမေကြီးတော့လေတားတို့လက်တော့သွားပြင်နေဆိုတာနဲ့ဒီလိုတားရဲ့မမေရလေဒီနေ့ကုမ္ပဏီမှာလုပ်ငန်းအကြီးကြီးတစ်ခုအောင်မြင်လဲဒါကြောင့်မမေရဒီမိတ်ဆွေလေးနဲ့အကုန်လုံးအားကြီးစီစဉ်လိုက်ရတာဒီအိမ်ခံပွဲလေးကိုဟောလေးတားဒီမှာလာထိုင်လာကျော်နေလားလာထိုင်လာအော်မမေဟိုတားတို့လက်တော့ပြင်ပြန်လာဆိုတော့အပေါ်မှာလည်းအလုပ်လုပ်စရာရှိတယ်လေโอ้แม่รู้ภาษาจักรอ๋อเบ้ฮอดป่ะมะเลต้าเยแม่เมยอ่ะแม่เมยต้าเนี่ยช่วยมาอ๋อแม่เมยไม่สวยเนาะไม่เสร็จไปขึ้นได้หรอบ่ลาว่าต้าเยลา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 จนนะลาลาลาจม้าต้าเนี่ยช่วยมาอ๋ออารมณ์แม่ไม่เสร็จไปอย่างเด้อ่าจม้าเนี่ยตูต้านี่ดิอ๋อหัวก็จม้าเนี่ยช่วยมาบ่จนนะน่ะแหละအဲ့ကျန်နေမှာအပြုတ်မဖမ်းမိဘူးလားကျွန်တော်နောက်ပွဲတစ်ပွဲမှတော့စုံပြင်းနေလေဟုတ်မမီရဲ့ဆက်ကောင်းမလားကြီးကောင်းပါလေအော်သမီးလက်လိုက်ပြီလားအော်မခင်ညာထူးတော့ရတယ်ချမရတာရမ်းကန်ကောင်းနေမင်းကဝဲတော်မဖြစ်အော်မင်းကအဲ့ကံပွဲကမလို့ဖြစ်သေးတာအမရဲ့ကျမသားလေးကဒီအလုပ်လေးရှုပ်နေရတယ်အဲ့အနောက်ကိုလည်းရွှေ့လိုက်တာအော်တာဒီမှာစားလေနော်အဲ့ဒီမှာရရှိတဲ့တတောက်လို့ရတယ်ဒီမှာစားလို့ရတယ်
ာလာနေရလို့ခုစားလေလာဒီမှာအေးတာတော့အဲ့တည်းအမနာကြောင့်လေနော်စားကြအောင်ဘာမှလည်းမစားကြဘူးဘာဖြစ်နေတာလို့ထိုင် I'm okay I am okay ဘာမှမဖြစ်ဘူးမထင်းနဲ့ကျမဘာမှလာပြီးမထင်းနဲ့အေးမထင်းနဲ့ဆိုတော့မထင်းဘူးကွာမင်းဘာဖြစ်နေလဲမသိဘူးအဲ့တော့ဟမ်ကျမဘာမှမဖြစ်ဘူးမူလဲမမူအေးစိတ်ပဲကျော်ရဲ့ဘာတွေဖြစ်နေရလဲကွာမောင်စိတ်ညစ်လာပြီမောင်ဟောက်တာပဲဖေဗီရှင်းကြောင်လေကျမအရာရာအားလုံးတီးခံခဲ့တာရှင်းမရရှင်းအောင်မမွေးခဲ့ဘူးဆိုလို့ရှိရင်ရှင်းနေကျမလည်းဘာမှတွေးစရာမလိုဘူးကျမရဲ့အထီးကျန်တဲ့ဘဝရှင်နဲ့တွေ့မှာပဲတာရခဲ့တာကြော်လေးမောင်ဆောက်ရင်ချက်တာဒါပေမဲ့ရှင်အမေကကျမကိုဆိုလို့ရှိရင်အမြဲနေဖို့လည်းပဲစဉ်းစားနေရရှင်ကရှင်ကတော့ချစ်စရာကောင်းသလားရှင်အမေကဘာလို့အဲ့လိုမုန်းစရာကောင်းနေရလဲအဲပြောပါဦးကျောင်းပြောပြပါဦးကျမအော်ဝမ်းမကျေတတ်ဘူးကျော်ကျော်မိမိနဲ့ကျော်နဲ့ကြားတဲ့ပြဿနာတွေမောဘလို့ဖြေရှင်းပေးရမယ်
ကြော့နုံးပြီလားဟုတ်တော့ခေါင်းကြီးကဲလိုက်တာကြော့ခေါင်းပြောက်သွားအောင်လို့ဟာအေးထွက်လာပြီလေပြီးတော့ရေရှုလိုက်ရင်ကြော့လမ်းမှာလားပြီးတော့ကျော်စေးတော့မှပူပြီးအဆင်ပြေမယ်နဲ့ထင်တယ်။မောင်ကောင်းကဲ့ပြောစီကောက်ဝင်နေတယ်နော်။မင်းကောင်းလား။မောင်နဲ့လည်းမကောင်းပါလား။မင်းညာကမောင်ဘီအင်ပါတီလုပ်တယ်ပါလား။အဲ့မှာဘာဖြစ်ခဲ့လဲ။ဘာမှဖြစ်ပါဘူး။လျှောက်တယ်မင်းလည်းကောင်းကဲ့နေတယ်။ပြီးတော့လည်းမောင်ကောင်းကဲ့ပြောစီတော့妹妹妹妹别叫我
没我没事啊，你姑娘就跳槽，跑了哪不要命的？没我没有胆的啊！我把你表弟也给我给我弄了，没我没命，我这个命都没我了，你啊，没我我搞我的，过过个命啊，我妈呗，命多大？命大到不听的，我没不服气了，没我咋办了？ 困了吧，妹妹呀，妹妹大家捂住屁眼了吧？你给我逃走了，别闹别的，你逃走了，我爸爸哪能不要？别闹别的。 没有啊，别打我！就阿拉妹就骂了，没骂我，好吧，骂你。阿弟阿弟都打没家，谁有？就我再告诉你，我多大了我？没骂了就，没啊，你骂没有就，你谁能告诉你？再看你都没骂了。没找到啊？没找到了，不要脸的话。就你有几个血肉了？没有，没有没骂就。 那我今天见了苗苗，那我现在真不信了，就俺老不信了，就家里面，家里面你再嫁人了，你听见了？好吧，好吧，没有老了没道理，他早就把我背了没嘛，没道理，俺们背个呀，没道理，我可怜了，俺们苦逼，没得呢，没有俺老我可能都，没苦也得找到啊，没得老俺们就没找到俺老我，没有找到就不要脸的过。 俺那地家了，所以讲不行。到底了我谁？技术面还是蛮强。技术点我们那边，谁有苗子被信了，前面谁就该上哪个叫？他妈的，我说的，直接替你说话的。我老在说，谁给买的买家，都没几个。 好，听。我听到我妹，妹妹哭了，她说：“你不要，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 
မှာအခုလိုမျိုးပြန်ပြီးတော့တားရည်ဘာလို့ပြောနေရလဲဒီကတော့လေမမေကကြောက်နေတော့တကယ်ကိုစီရင်မှန်နဲ့ကျေစွတဲ့စကားပြောချင်တော့ခေါ်ခိုင်းတာပါမမေတတိလက်မလို့ဖြစ်နေတဲ့အချိန်မှာမမေကစားတဲ့ကိုစီးကိုဘဝဝင်ရောက်တက်ပြီးခဲ့တော့မမေကိုလည်းမတက်ရှင်မရတာပါပဲတဖြည်းဒီကိနေအရေးကြုံလာတဲ့အခါသူမမေကိုထားမပါအဲ့ဒါဆိုရင်ဒါအရင်မှာပါယူမိဒါမင်းကိုစိတ်တိုက်ကလေးတခုလုံးလိုက်ပြီဒါကူလည်းနာနာကြိုးလိုက်မိပတ်တမ်းမလိုက်ပါသားရေမမေရယ်ဒီတစ်ခါတော့သူ့ကိုတကယ်ကိုကျေစွတ်တဲ့စကားပြောချင်တာပါမမေလုံခဲ့တာရည်လည်းရှိပါတယ်ဒါပဲဖြစ်ဖြစ်သားဆုံးနဲ့တချီလို့တက်ခတ်ခဲ့တဲ့မိကလေးဟာသူ့ချိန်မှာတော့မမေရဲ့အချိန်မှာတကယ်ကိုဖြစ်တိုက်ပါလေ။မိတကယ်ကလား။ဒီမှာမဟုတ်ဘူး။မမေနဲ့ကြော်ရည်အဆင်ပြေလို့ရှိရင်တားတယ်ကဝမ်းသာပါမယ်။ကြော်ရှိရတာမသိဘူး။ဒါပေမဲ့တော့တောက်မှလည်း哟哟我看到你了
။ဘောင်ကျော်ထင်မှားခဲ့နေရပါဘူး။ဘောင်ကတော့။ခင်ဗျားကကျော်ကြည့်တင်နေတာ။အဲ့ဒါစိတ်ပြေရောလေ။ကျော်ရဲ့ကြည့်ဦးကြောင်းအသက်ပေးရနေတယ်လို့ခင်။ဘောင်တော့မိသားစုနဲ့ဘောင်ပြောခဲ့မိတာတွေကြောင်းကောင်းပါလား။ဘောင်ပြောခဲ့မိတာတွေကဒီလိုဆိုတော့မတော့ဟမ်ထွက်တီအလှပညာတီပဲနော်ကြိုက်ချင်းနဲ့တူနေကြတာဟလားမောင်ကလည်းမိကလေးပဲအလှစိတ်တာပါဖြစ်လဲနော်မင်းပြောလိုက်ပါပြောရစမ်းမှာကမီးရဲ့မမေသားတဲ့ချွေးမဆိုရင်မနေ့ငယ်ဘွားပဲလေအလှပါဆိုမိကလေးချင်းတော့တော်လို့ကောင်းလားတာရဲ့မင်းကမနော်လို့ဖြစ်နေဟုတ်ပါပြီဗျာတားကမြန်မျက်နှာငယ်ရပါလေဒီသားမီးညောအတိုင်ဖောက်တင်ကြီးနေကြတာဟလားမပြောရတော့ပါဘူးဗျာတားလို့သွားမယ်နော်ကျသွားပြီမမေသွားပြီနော်တားခဏလေးကြာစားသွားရအောင်ကောင်းကောင်းတယ်လေ။အော်ဒါဆိုလို့ရှိရင်ဒီခါလေးမမေတို့ညနေအတွက်ဟေးစားပါဈေးဝယ်မယ်လေ။အမေနဲ့တမီးက shopping ထွက်ကြတာပေါ့။ပြီးတော့တမီးကိုမမေက surprise အနေနဲ့တမီးလေးကိုလိုချင်တဲ့စိတ်နဲ့ကတည်းကမမေဝတ်ပေးမှာ။တမီးတကယ်ရောတကယ်ပေါ့။အရင်တော့ရှင့်အမေနဲ့ဒီမှာဆိုပြီးအမေပဋိပက္ခဖြစ်နေကြတဲ့သူတွေကအခုတော့အမေနဲ့တမီးဖြစ်နေအဆင်ပြေသွားကြပြီ။